အခုဆက်ပြီးတော့ podcast စီစဉ်ကနေအိန္ဒိယမင်းသားကြီးအမီတာဘာဂျဲရဲ့မွေးနေ့ကြောင်းကိုတင်ဆက်ပေးကြပါမယ်။အခုလိုကဘာပေါ်မှာခေတ်စားနေရတဲ့ကြော်ကြားသူတွေရဲ့သတင်းတွေကိုတော့မန်အေးသနာကျော်ကပြပြပေးပါလိမ့်မယ်ရှင်။အိန္ဒိယနိုင်ငံကအထင်ကရအမှုပညာရှင်မင်းသားကြီးအမီတာဘာဂျဲဟာတလောကအော်တိုဘာလ17ရက်နေ့မှာပဲအသက်89နှစ်ပြည့်သွားတာမလို့နိုင်ငံတော်ဝန်သူကိုချစ်တဲ့ပရိသတ်တွေသူ့ရဲ့မွေးနေ့ကိုကျင်းပခဲ့ကြပါတယ်။သူ့ရဲ့ကြောင်းဝင်နေနဲ့ပြောပြချင်ပါတယ်။အိန္ဒိယနိုင်ငံဘောလီဝုဒ်ရုပ်ရှင်လောကသမိုင်းမှာတော့အမီတာဘာဂျန်ကဩစာအကြီးဆုံးအကျော်ကြားဆုံးမင်းသားတစ်ဦးအနေနဲ့သတ်မှတ်ခံရတာပါ။တလောကတော့ကပဲအိန္ဒိယရုပ်ရှင်ရဲ့အမြင့်ဆုံးဆုတစ်ဆုဖြစ်တဲ့ဒရာဆာဟတ်ဖာကီဆုကိုချီးမြှင့်ခံခဲ့ရပါတယ်။မွန်မိုင်းမြို့ကမင်းသားကြီးအမီတာဘာဂျန်ရဲ့ဂျယ်ဆာဆိုင်ရင်ပြင်ပမှာတော့အိန္ဒိယနိုင်ငံအနေနဲ့အရရက်ကသူ့ကိုချစ်တဲ့ပရိသတ်တွေသူ့ရဲ့မွေးနေ့မှာစုဝေးခဲ့ကြတာတွေ့ရပါတယ်။နှစ်စဉ်လိုပဲသူ့ရဲ့မွေးနေ့တိုင်းမှာအမီတာဘာဂျန်ကသူ့ရဲ့နေအိမ်ပြင်ဘက်ကိုထွက်ပြီးတော့သူ့ရဲ့မွေးနေ့ပွဲကိုကျင်းပဖို့လာကြတဲ့သူ့ရဲ့ပရိသတ်တွေကိုနှုတ်ဆက်လက်ပြလေးရှိတာပါ။မင်းသားကြီးအမီတာဘာဂျန်မွေးဖွားတဲ့အိန္ဒိယနိုင်ငံမြောက်ပိုင်းက Praya Raj မြို့မှာလည်းသူ့ရဲ့ပရိသတ်တွေစုဝေးပြီးတော့မင်းသားကြီးအမီတာဘာဂျန်ကျမ်းမာတက်ရှည်စေဖို့အတွက်ဆုတောင်းပွဲလုပ်ပေးခဲ့ကြပါတယ်။အမီတာဘာဂျန်ဟာ1980နဲ့1980ပြည့်လွန်နှစ်တွေမှာအိန္ဒိယရုပ်ရှင်လောကရဲ့ဘုရင်တစုဖြစ်တဲ့သတ်မှတ်ခံရပြီးတော့အခုချိန်ထိလည်းအိန္ဒိယရုပ်ရှင်ပရိသတ်တွေကြားမှာရေပန်းစားနေတော့မှာသူ့ရဲ့ကြော်ကြားမှုကိုအသိမဲ့ပြုတဲ့အနေနဲ့ပြင်သစ် Lomni ရေမွေးကုမ္ပဏီကလည်းအမီတာဘီဆိုတဲ့သူ့ရဲ့နာမည်နဲ့ရေမွေးပလင်ထုတ်ခဲ့ပါတယ်။မင်းသားအမီတာဘာဂျန်ဟာဟိန္ဒူကဗျာဆရာတဦးရဲ့သားဖြစ်ပြီးတော့သူ့ဘဝအစပိုင်းမှာတော့ကုန်တက်တာလုပ်ငန်းလုပ်ကင်ခဲ့တာပါ။အဲ့ရနေထွက်ပြီးတော့ရုပ်ရှင်လောကရဲ့ရောက်လာခဲ့ပါတယ်။ဟောလိဝုဒ်ရုပ်ရှင် Daddy Harry လိုမျိုး Jan Zier ဆိုတဲ့ရုပ်ရှင်ဇာတ်ကားနဲ့1980ပြည့်လွန်မှာနာမည်ရလာခဲ့တဲ့သူပါ။1982ခုနှစ်ကကူလီဆိုတဲ့ရုပ်ရှင်ကရိုက်ကူးတဲ့ချိန်မှာတေလူနီပါထိခိုက်ဒဏ်ရာရခဲ့ပါတယ်။အဲ့လိုဖြစ်တော့ဆိုရင်အိန္ဒိယတနိုင်ငံလုံးအထိတ်တလန့်တုံ့လောက်ခဲ့ရပြီးတော့လွတ်ထုတ်နေတဲ့ရုပ်သံတွေရေဒီယိုအစီအစဉ်တွေအားလုံးရဲလူနီပါအထိအချိန်ကြီးရောက်ခဲ့ပါတယ်။အဲ့လိုဖြစ်တာအိန္ဒိယနိုင်ငံတမိုင်းမှာပထမဦးဆုံးလို့ပြောကြပါတယ်ရှင်။မင်းသားကြီးအမီတာဘာဂျန်မွေးနေ့ကနေနှစ်တရာတန်းအောင်တက်ရှိကျမ်းပါပါစေနော်။